Hello,အားလုံးပဲမင်္ဂလာပါစိတ်မန်းသာသူတို့မှကြိုဆိုလိုက်ပါတယ်နော်မုတ်ကလေးအသေးရထားလို့ဒါပြပြရပါနော်ဒီမှာခွက်ကပေါ့နော်ဒါစီးကျုပ်သမားကြီးစားလို့ရပါပေါ့နော်ချိုလုံးဝမပါဘူးပေါ့နော်မန်းသာမှာလာပေးလို့ရပါတယ်နော်ဒါလေးကတော့ကာလာဖူပံပေါ့နော်ဒါလေးကတီးပေါင်းလေးပေါ့နော်ခေါင်းမူခေါင်းငိုက်တာကလေးလေးလည်းစားလို့ရတယ်ပေါ့နော်ဒါလေးကတထုပ်ချင်းစီပေါ့နော်အလုံးလေးနဲ့ပေါ့နော်ဒါလေးကတထုပ်ချင်းစီစားလို့ရပါတယ်နောက်ကိုကျယ်လေးပေါ့နော်ကလေးလေးစားလို့ရပါပေါ့နော်မိုင်လိုပေါ့နော်မိုင်လိုအထုပ်ကလေးနဲ့ကလေးလေးစားလို့ရပါတယ်နော်လူကြီးလည်းတောက်လို့ရပါပေါ့နော်အထဲမှာတော့အထုပ်ကလေးနဲ့ပေါ့နော်သူကတထုပ်ချင်းစီစားလို့ရပါတယ်နော်ပါတင်းပေါ့နော်ဘီစကစ်ပေါ့နော်ကလေးလေးလည်းစားလို့ရတယ်လူကြီးလေးလည်းစားလို့ရပါပေါ့နော်ဒါလည်းရင်းကြီးပေါ့နော်ဒါပေါ့နော်ဘီစကစ်ပေါ့နော်ဒီစကစ်ကိုမှတော့ချောကလက်နဲ့ပေါ့နော်ချောကလက်နဲ့ရပါတယ်ဒါလေးရပေါ့နော်နမ်းပါလီပေါ့နော်မစိတ်မန်းသာမလားပြီးလို့ရပါတယ်ဒါလေးရလည်းဒီစကစ်လိုပဲပေါ့နော်ဒါလေးလည်းဒီစကစ်ပဲပေါ့နော်ဆဲမှာချောကလက်လေးနဲ့ပါကလေးလေးလည်းစားလို့ရလူကြီးလည်းစားလို့ရပါပေါ့နော်ဒါလေးကတော့ဂျယ်လီဘူးလေးပါကလေးအကြိုက်ပေါ့နော်ဟိုကတပါကီကိုမှလေးဘူးပဲပါပါတယ်ရတာတော့လေးမျိုးပါပါတယ်နော်ဟိုကတော့ဒါကျတော့ကူကာကူလေးပဲဖြစ်ပါတယ်စူပါကူကာကူလေးပေါ့နော်အားကြတော့ချိုကလက်ရတာလေးပေါ့နော်ဒီဟာလေးကတော့မုတ်ကလေးပေါ့နော်အဲမှာတော့သူကအချက်ကလေးနဲ့ပေါ့ဒီစကုတ်ကိုမှသူကပေါ့နော်ဟိုချောကလက်ပေါ့ချောကလက်အစီးလေးနဲ့ပေါ့နော်ပါလေးပေါ့နော်မောက်ကော်ဖီရောက်ထားပါတယ်နော်အဲဒါလေးကလေးမျိုးပါပါတယ်ဒါလေးကကြတော့အခါရတာလေးပေါ့နော်မလေးရှားမိတ်ပေါ့နော်ဒီဟာလေးကကြတော့ကလပ်စ်ပေါ့နော်ပုံမှန်ရတာလေးပါတော့ခရစ်မာရတာလေးပါနော်ရှူဂါရတာလေးပေါ့နော်ရှူဂါရတာလေးပါမရတာလေးပါနော်